明了吧，别闹，姑奶奶，明了吧。给张叔你来嘛，喏，来欧巴别闹，慢个着。过年了，这个过年要提高嘛，别闹，起码也快来点钱嘛，别。来来，欧巴，再一个。一万。哎，你赔啊？มาละโอ้บาเปียเนาะมาตะเฉยไม่ชีได้บ่าวเปียเดี๋ยวไปทาเปียเนาะชื่อเสียงนี่ชื่อไม่รู้อ่ะโนบาชื่อSorry, the job you are asking. You log a job of you in a job. Come a little job you in Abbey. Make Chalawat. I told you I don't mean. ดูแล้วก็ไม่ยินดีไม่ดีเราเสียใจไม่เดียวยอมมาเลยอ่ะพี่จ๋าโอปริจินี่จะเป็นแซนเดอร์ป่ะไม่เห็นตรงนี้เราแซนเดอร์ป่ะไหนมาเราจะมาอยู่กันยังไงมาเพื่ออะไรเฮ้ยวันเราจะกินอะไรมาเพื่อเก๋เซฮิสูบยาเนาะมาก็รอวันเลยยาเนาะชิมาอยู่ก็รอดีกว่าตาเลยยาเนาะมาเพื่อรอชิมาอยู่ไฟไหนมีบุตรไม่ชิวยาเนาะผู้บ้านรอเล็บไม้ใส่ยามาตลอดตาเลยยาเนาะเอาไปก่อนเนาะชิมชิมแล้วกันเดี๋ยวจะชิมอะไรดีกว่าต้มมังกรทุกท่านเลยเฮ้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 ยก็จะเสียชีพไปได้เลยเนาะไปมาซาดีนะจ๊ะซาดีมาทั้งหมดเลยก็มาละวันมาเนาะอยู่อะไรจ้าอะไรเนาะอยู่อะไรอยู่อะไรเดี๋ยวเราได้มินลุยเนาะพี่เนาะซาดมาบัวเนี่ยเป็นพี่แต่เนาะแม่เนี่ยตู้เลยพี่เนาะโอเคเนาะเดี๋ยวเราเอาโปรโปรเลยย้ายมาพี่เนาะนี่นี่จะไปมาซาปูพี่เนาะแกเชียร์เราด่าไหนนะกูบุยพี่เนาะซากูเลยจะมาซาปูเราไปเนาะ
လုံးလုံးရင်အကစာဖိုင်ဘာစာမထွက်ဘူးပြန်နော်စော်နဲ့စော်နဲ့ပြောမယ်ဆိုရင်ထွက်တယ်ဗျနော်ကျွေးစင်းနေတယ်ဆိုရင်ဆွတ်ဆွတ်ဆွတ်နေနေရပဲဗျနော်ဟယ်လိုဘွေဒီကတော့လေးတည်ထားတယ်ဗျနော်အောင်ကံပြီဗျအောင်လို့တမတ်တက်ပါလေဗျာနော်အမတ်တူ1 off ဖြစ်သွားပြီဗျာနော်ဟုတ်ပါဘူးကိုလေးနေရရတော့ကျွန်တော်ဘိုင်မောပြင်ထားတယ်ဗျာနော်ကဲ5 night ပွဲတွေရတော့ကောင်းမယ်ဗျာနော်ဟုတ်ကဲ့ပါဒီပွဲကမချေပွဲလေးဖြစ်ရင်ဖြစ်သွားနိုင်တယ်ဗျာနိုင်ငံသားအပြည့်ဆိုမျှနေဗျာနော်ပါပါခုမှလူလို့လာလာအလုံးကိုရတယ်နော်ကျွန်တော်အမတ် 1 off ပါဗျာနော်ဟုတ်ပါဘူးဒီတိုင်းပါပဲเนาะ1 off ပါပဲเนาะကဲအမတ်တူ1 off ပါဗျာเนาะမတန်းရောက်မတန်းနောက်မတန်းပါတယ်ကိုမမောင်လေးလှုပ်လိုက်ပါကိုမင်းပွဲကြည့်ပြရစီဟုတ်ကဲ့ပါဗျာနော်ကိုမင်းပွဲကတော့မရှိဘူးဗျာနော်ဒီတစ်ပတ်တစ်ပတ်လောက်ဒီကိုမင်းနားမယ်လို့ပြောတယ်ဗျာနော်မှန်ပါတော့နော်ကောင်းကျိုးဘယ်တော့မှမပေးတဲ့ကိုမင်းပါဗျာနော်ကဲချေမကြီးရဲ့ bro ညီဝိုင်းဗျာနော်ချေမကြီး bro ကတော့ကောင်းတယ်ဗျာနော် 3-1 3-1 ပါဗျာရာယူပါဘယ်ကြည့်ရအောင်လေးလုံးပါပါဝါရဲ့တောက်ပြိုင်ဒီနေ့ကစမ်းကိုလို့ကျော်အောင်လို့ကျော်ပါ3 1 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 ဟုတ်ကဲ့ပါကိုမမောင်လေးเนาะတင်ပြီးတဲ့အတွက်ကျွန်တော်တို့လည်းကြီးစုပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျာเนาะ3ပါအမကတော့2 3ဖြစ်သွားပြီอ่ะမကြီးကြီးထွက်သွားလို့ရတယ်เนาะတခါလေးနောက်နဲ့လေဒီပြိတ်တိုက်လာမနဲ့ဆွဲခေါ်ထားอ่ะ3 2ပါ3 2ပါ3 2ပါအဲ့ဒါကတော့တင်ကြီးလေးကိုစောင့်နေရဗျာเนาะ3ပါဒီမ ాయి တို့ထောင်းနဲ့ဆိုက်ရတော့လက်ဝိတ်တမလောက်ရပါဗျာနော်ဟုတ်ပါဗျာဒီလေဗျာနော်ဟုတ်ပါဗျာပုံကြီးထွက်သွားကြီးဗျာနော်အတန်နဲ့ကြောင့်မရဘူးပါအတန်မနေတဲ့ဟုတ်ပါဗျာဘုံမူလာစေဒါကလည်းသူ့ရင်ကလာခွန်သွားဖြစ်မယ်ဘုရားရင်ကလည်းထောင်းတယ်မဘလာတို့ရဲ့ဥမာလေးဟုတ်ပါဗျာဒီကပြေးလိုက်တာပတ်စံ3ဟောရတော့ဆက်ပြီးရတော့ကောင်းပြီဘူးလေဖေးပါဘူးလေဒီကပြေးပါဘူးဝင်လိုက်တော့ဟောပတ်စံဘူးကောင်းပြီဘူးကောင်းပြီဟာနမေပြောတဲ့အဲ့ဒီပြေးရတယ်ရောရောရှည်တော့ကဲ။ကြံငန်းအောင်လုပ်ပါမယ်။ 3 2 ပါနော်။ 3 2ပါ။ 3 2 ပါ။ 3 2 ပါ။
ဒါဝေးပြီဗျာနော်ဒီမိုက်တို့အမှတ်တက်ပါတယ်ဗျာနော်42ပါဗျာဟာဒါနိုင်ရောဒါဝေးဆလာချင်းပဲရှင်ယူပါမင်းတို့ဘွားကြီးမလို့လေ तू အဖုံးအကြည့်လေဒါအနောက်လေဆောက်ခွအနူအော်လိုက်လေးကြည့်တယ်ဒီဟောင်းလိုက်ကအဆူဝင်ပြီလားခင်ဗျာလိုက်လိုက်သေးတယ်ဒီဟောင်းကြီးတယ်ဒီမှာအော်ကိုလေးကိုရှိတဲ့ဖုံးနဲ့လွှင့်တာပဲဟုတ်တယ်မှာဒီနေ့မှန်လူနဲ့ကြည့်တာတော့လေဟာအေးမင်းမျိုးလိုက်မှန်အေးကြည့်လေ10 AG တို့လေဟာအေးကြည့်ပြည့်ထွက်ပြီလေไอ้โวปิปรีทั่วอยู่ล้วนมีมาปิปรีเนี่ยเนาะไอ้ก้องนี่ล่ะล้วนลงไม่กองกระดองซะเยล้วนลงไม่กองเลยล้วนมีมาอะล่ะเนี่ยพี่ต่ายตัดไปสิปิปรีโปรถั่วถั่วออกมั้ยหรอล่ะถั่วนี่นายงานย้ามาสิยาบียอดน่ะเนี่ยเวบีหรอล่ะไม่ไล่ดีแล้วดีแล้วตะเกียบดีๆเว้ยเสียตะเบ้ดิอ๋อเสียตะเบ้ว่ะสิมาโอ้โตมิ้นซ้วยนี่ไม่เต็มไข่มาเลยก่อนเนาะเอาบาดิແນ່ວ່າລູກເນາະດີດີຈີ້ຫມູ່ເດີ້ອ່າໂອເຄຊິມາຢູ່ອຫມັດຕັດຢູ່ຢາເນາະອຫມັດ72ບາບຢາເນາະຮັລໂຫຼຄູບາຍາມບາເດໂກບໍ່ເວີຄູຄູວິນວ່າລະອົງຢາຍາເນາະເຈົ້າໄປບາຫົວໄປດາລະຫມົດແດຢາຍາມ27ບາບຢາເນາະໂອເຄโอเคโอเคมาเนี่ยเตเว้นหน่อยครับเนี่ยดิติดอ่ะเดี๋ยวมาตั้วจักมั้ยเนาะไม่รู้สิตั้วมาวินัยล่ะวินัยอ่ะส่งเนี่ยมา12ป่ะเปียเนาะยาอยู่ก็ตั้วได้มั้ยโทรจักไล่ได้มั้ยเนาะเสียอ่ะโทรได้ตั้วเนี่ยมาไปไล่ได้ครับเออเสร็จแล้วเสร็จว่ะพี่นะเนาะกำมีมีมีไปกันเนาะไปแม่งเนี่ยจ่าบาเลยเนาะဒီဘက်ကိုจ่าဟုတ်တယ်ဒီဘက်ကို72ပါเนาะတမညာမဟုတ်သူတမညာအပင်တော့ဆိုးတယ်เนาะတမညာပြည့်ရဆိုးတယ်အဲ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 လေဒီလုံးကြဆက်တယ်လို့ဘောတရားကိုဘယ်တော့ကျင်တာလဲ27မှာ27မှာ on ဘယ်ပါလဲလိုင်းကြောင်းလို့ဒီလိုလို့ဒါပေချိုးလေကြောက်ဘောင်ကြောက်ဘောင်တို့လို့ဒီတဘူးတော့ထွက်လာပြီလားမဟုတ်လားမာလေးပြေကဲခွဲလဲနိုင်ဝိုင်းဆက်ကြရလားမဟုတ်လားညာချိုးသိန်းကိုလို့ဒီတဘူးတော့ထွက်လာပြီလားဆူဆဲမာချိုးသိန်းပြစ်လဲပုံနာခံကြလို့ပြလဲပါရွာမှာမတော့လို့ပါရွာမှာလပိတိုင်မရှိလို့နော်ရွာမှာလပိတိုင်မရှိလို့တိုက်လိုက်ပါခလေးမနေ့ကမတော့တက်လာတော့37ပါဗျာ37ပါဗျာနော်37ပါဟုတ်ကဲ့ပါနော်ဒီမှာဘိုင်ဘာနေပြောစာချက်တော့မယူတင်တဲ့လူတွေမယူလို့ရတယ်နော်ဘာမျိုးဟောဒီမိုးရဲ့အဲ့ဒီလေဒီလေဘာလဲဒီမှာရေးတော့လိုက်73ပါဗျာနော် 73 ပါနော် 73 ပါဟောနေတိုက်တာကိုယ်တော့လို့တော့သူကကြောင်းသွားတာဟုတ်တော့ဒီမှာ37ပါနော်ကိုကြီးကိုဘာကလဲဆိုင်လိုက်ပြီးတော့ခဏချတယ်ဗျာနော်ဘယ်လိုလဲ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 ဟုတ်ပါဘူး။ဒါလည်းချိန်ပါ။73ပါ။သူငွေသာသူ့လိုအေးလိုဘူးတင်နေရသေးလား။ခဏနေနေမခိုင်းဘူး။ဘိုးရလိုက်ပြီ။ဟုတ်ပါဘူး။ရေးရမှာ၊ရေးရမှာ။မင်းပွဲပွဲတိုင်းဆုံးနေတယ်။မင်းပွဲပွဲတိုင်းဆုံးနေတယ်။မင်းပွဲဆုံးတာ။ကံကောင်းနေ၊ကံကောင်းနေ။เวลาเอาเข้ามาชาเลยนะ37มาเนาะ
我们原本哪里叫你外面这么难73吧，别呢73吧，呢小文呢？兄弟们，这稍微讲37嘛，别呢？37嘛，呢？对，别了。对，我看到。哦。47匹多少元了？那我也记得了。好，就把钱买哦，喏。47匹多少元了？格罗尼路这么大多少元？我们9 4 9 4 ပါ ကျွန်တော်ဆရာကိုခွေးပြောပြပါမယ်ဗျာနော်那不会洗的啦，洗完了，那个没洗完，等下都洗完了，喏。好，一道晒那样，那是的。包嘛那个，那哦，表面那样。那铺奶嘛？铺奶嘛，喏。奶嘛？哦，铺面铺面在家办的。铺面不累呀，那铺面在面店两块，铺面铺面在办的。那个奶铺吧，这奶铺吧，喏。不要了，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 不要了
Okay, my fight lab, you know? So we're doing left five, you know? Okay. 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 ဘောက်တော့ဘာလဲပြောနေတာလေ။ရပါ။ဟာ။ဒီပါ။ဟာ။ဘာကြီးလဲလို့ပြောတာ။ဟာဒုက္ခပြောနေတာ။ဒီမှာထားပြတာ။အခုမှမလာကြပါတော့ကပြောမှုကြီး။ဟာ။တွေ့ခက်တယ်။အဲနုံနုံ။ဒါကြောင့်ဘာလဲ။ဘာနာမလာတယ်။သတိဆောင်ခက်ခက်ရပါ။မဖိုက်လာပါဗျာနော်။မလာ။ဟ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 ာ
ไปเลยป่ะงาเลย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 
要睇嘛，要做啊！睇住佢。快啲吧，我哋啲啊出啲嘢，啊俾你嘛，快啲先先做，好啊嘅。得啲啊，得咩咯？喂咩嘛？啊我唔知。得啲啊，得啲咩？奶油，灰。知吧嘞，喏。灰就灰吧，奶油。灰就灰，灰就灰。灰就灰吧，奶油呢？得啲啊。ချမကြီးကိုတင်ကိုလုံးမယ်ဗျာနော်ချမကြီးတချောင်းတော့တွေကတော့အထရောပါတယ်ဗျာနော်
好的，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 
11 5 ပါပြီဗျာနော်အားကလည်းဆိုပြီးတယ်ဘယ်လိုလဲပြီးရပြည့်ပြီးရတော့ဘယ်လိုလဲဘယ်လိုလဲဟမ်ညီတို့အစုံညီမလေးအစုံအဲ့ဘယ်ညနေထားမှာဘာလို့လဲဆိုတော့5 11မှာမင်းနဲ့တောင်းရတယ်ဟုတ်ပြီညီမတယောက်ထဲသူမှာအပြည့်အောင်ပိုင်းမယ်ပြောင်းရအောင်ခင်ဗျာชื่อมันเยกวยเลยอ่ะเนาะประชาชนปิชินเนี่ยจ้องเสียอยู่เนาะเมนเนี่ยจ้องกันเนี่ยกูจ้องมาเป๋เนี่ยมึงมาแล้วไม่ได้มึงอย่าน้องมาไม่ได้มึงครับกูก็ว่าตัวเมนเอี่ยวจ้องมาเป๋เมนสุดมึงเป๋เลยเป๋เปียนอ๋อตู้ก็เป๋อ่ะล้างชอกอยู่อ่ะช้องนี่ไก่อ่ะมาไม่ชิงหรอกว้าเมนไล่ไม่ได้หรอกว้าอยู่วะโอ้ยเดี๋ยวมีไว้เปียเนาะอ๋อก้อมมนต์โดมแม่ตะแม่ทัดๆย้ายอยู่ไปได้เปียเนาะ10ประมาณมาเปียเนาะมาตัวอ่ะ2 6มา7ตะแม่เปียเนาะวะดิเอาเนี่ยตุ๊ดๆเดี๋ยวๆเดี๋ยวๆก็ได้อยู่เอาดีไว้อยู่ล่ะชิงเว้ยဟဲ့ဒီဒီဘယ်ဒီဘယ်ကြီးလဲ။ဟာလေ။ရပါလေ။ဟိုတယ်လီဖုန်းပေါ်ကြီးမလို့လဲနော်။ဘူးရ။ဘူးရမြန်။ကိုယ်ကလည်းဘူးရ။ဘယ်တိဆိုလဲ။ဟမ်။ဘူးရညက်တာမင်းဒီကြီးပရိမင်းတို့ဆီရတယ်။ဖိတော့ဖိတော့ဖိတော့ရွာမတော့ဘူးလေ။ဟိုမှာကော်ပီကတော့တစ်ဖက်ချိုးသိမ့်နေ။ချိုးနေဗျာ။ချိုးသိမ့်ရွာသားကြီးတောက်တာ။ကတုံးလေးတင်ထားတယ်။အော်၊ချိန်မကြီးကောင်းတယ်ဗျာ။နော်။ဟာကတုံးလေး။ကောင်းတယ်ဗျာ။နော်ကတုံးလေး။ဒီကတော့လေးတော့အမှတ်တက်ပြီပြန်နော် 7-1 ပါပြန်နော် 7-1 ပါနော်ဘေးမလို့ငါတို့ပိတ်မင်းခါလိုက်တယ်အင်းကြီးကတော့လေးကတော့ကြောက်ကြောက်နဲ့တိုက်လိုက်တာပါနော်17ပါနော်ချိန်မကြီးစားပြီ17ပါပြန်နော်မင်းနဲ့မင်းချက်ပြီကုန်ကြပြန်မှာပြရအောင်ဆက်ကြိုက်ကြပြန်ကြည့်မကြတာပါဘာလို့သူစားဘာမှမကြည့်ရဘူးသူ7ပါပါဗျာနော်7တောင်းတယ်ခါအမှသူ7ပါဆက်လို့ရတယ်ညာကိုညာကြိုင်ကိုပါလို့မင်းကပျော်တောင်းခက်ပါဟုတ်တော့ခင်ဗျာအဲ့ဒါ7ဆက်မိသွားပြီဗျာနော်ချိန်မကြီးပရိုဂရမ်မလူဗျာနော်ဟုတ်7ပါပါညာကြရကုန်းတော့ကတိုင်းညာရွေးပါရညင်းလားဟာ7ဟုတ်ပါ7ဟုတ်ပါနော်ဆရာကြီးပတ်စံမရှိဘူးလေတဲ့တော့ပေါ့ဒီ3နည်းရောရောရှိဟုတ်နည်းရောရင်ပြီးတော့ပတ်စံကြောင့်လမ်းမှာတူတယ်ဟုတ်ကဲ့ပြောင်းပိုင်းတော့ဒီဆိုရဲ့ရယ်ဘယ်တော့တော့စောင့်မှုလို့လားငါကပြောမပေါင်းတော့အဲ့ဟုတ်ပါနော်ကိုတို့တော့ပြင်းလာပြီနော်เอ้ยဟုတ်ပါဗျာเนาะดูว่าเอาไปเนี่ยดูว่าเอาไปเนี่ยโอ๊ยโอ๊ยซาบิเจนဟုတ်เอ้ยပါဗျာเอ้ยပါဗျာเนาะဟုတ်เอ้ยပါเนี่ยทําไมไม่ส่งครับเนี่ยเนี่ยเนาะเข้าใจแล้วเนี่ยใช่ๆๆๆนะโฟนนัมเบอร์ไปไม่อยากโฟนนัมเบอร์ไปโซ่โซ่เนี่ยอ่ะไม่เจ็ดแน่ๆจ้าบาเลยนะนักแค่นี้ซูเลยนะเนาะเอ้ยหอบบ่ะไม่ส่งก็ไม่เป็นจริงๆหนูเป็นป้อเลยนะโฟนนัมเบอร์ไปแกโฟนมีมุ้งเลยนะไม่แชร์ไลค์กว่าเนี่ยเลยดูเลยโฟนน่ะได้เนาะงั้นตัวไหนได้ใช่อยู่เดี๋ยวๆโหเอ้ยบ่ะเนาะฉิมายช่องดอกนี่ก็ตลอดอ้าป่าเลยนะเนาะตัวนี้ตัวเองขึ้นมาเนาะชิมายยางโกยောက်ละมาอเปียงชิตลอดปั่นวาเลยดูပြောเลยยาเลยเปียเนาะมาเดี๋ยวไปเลยครับเอาไปเลยส่งมาดูบักจองนาเลยเอ้ยหุบบ่าเอ้ยหุบบ่าเอ้ยหุบบ่าเนาะเนี่ยก็เลยช่วยอ่ะนี่ก็แลเนี่ยแป๊ดนี่เนี่ยโบดเนี่ยเสร็จเสียเนี่ยเดียวก็ครับ
မတက်ပါတယ်ဗျာနော်ဂရုံးလေးလို့နိုင်ဟုတ်ပါဗျာနော်ကြိတ်ကြိတ်တမောင်းဟောဒီတယောက်တော့တယောက်ပဲဆိုတော့ပါကောင်းနေမိုးနေတော့ကောင်းလေးတယောက်ဝင်ရေးပြီးဆိုတော့ကောင်းနေမိုးနေအောက်မှာတောင်းချက်ပဲရှိသေးတယ်ကောင်းနေမိုးနေတော့ဒီဝိုင်းလို့နော်အခုတော့ဘာရဲအဲ့ဒါဘာလေးလဲမလို့လေးလဲအာလူပါလေးဟေးသာပချင်းဟုတ်နိုင်မှာရှင်မကြီးတို့စားပြပါဗျ။အော်ဘလို့သိသူးနေတယ်မဟုတ်လား။ဒါလည်းမပြောဘူး။ဟေး။ဒီလာပြီရထအောင်။ဟာ။ဟာ။နိုင်ဟုတ်ပါ။နိုင်မလို့ပါ။နိုင်ဟုတ်ပါ။ဟေး။အမောက်တမတ်ယူနိုင်မလားဗျာနော်လက်ဟုတ်ဖြစ်သွားပြီဗျာနော်ဒုံးလေးတို့တော့အမတ်လိုက်လာပြီဗျာနော်အဲ့မပွဲဘူးကိုမင်းနဲ့ကိုမင်းပွဲထားတာလေဟုတ်ပါအဲ့ကိုမင်းမင်းနဲ့လေကိုမင်းနဲ့မင်းနဲ့ငတဲ့ကြောင်းတာတဲ့ပွဲဆက်ထားတယ်တော်လေးတက်ပြဲအပွဲမင်းချတယ်ဟုတ်ပါဟုတ်ပါဟုတ်ကဲ့အဲကိုမင်းပါရတဲ့ပေါ်လာပြီအဲ့လိုပွဲမျိုးကြမချဘူးမဟုတ်တဲ့ပွဲမျိုးကြချတယ်ပေါ်လေးကကျန်တော့ဗျာမိသွားပြီဗျာနော်ဒီကွေးမျိုးရတယ်မထက်တက်သွားပြီဗျာနော်ကင်မရာပါလေကင်မရာပြည်လေးရဲ့1ဟုတ်ဖြစ်သွားပြီဗျာနော်စက်တမ73မှတ်ပါဗျာ73မှတ်မှာတက်နေတယ်ဗျာနော်ဟဲ့ပါလေကင်မရာဘာကြီးလဲဘာကြီးလဲမကြောက်ရအောင်တက်တက်လောက်ကြာဟုတ်ဝမ်းပါမကနေပါမဟုတ်ဝမ်းပါနော်ကိုပြောတော့နော်အားလုံးကအားလုံးကြိုက်နေအောင်ဝါသနာပါဘုရားဟုတ်ပါတော့ဟုတ်ပါရဲ့ဟုတ်ပါနေပါနေပါဟုတ်ပါနော်နေပါဟုတ်ပါနော်ဆက်ဆက်ရတယ်နော်ဟုတ်ပါရဲ့ဒါကြီးခုနကပြန်မစောင်းကျင်တော့လားဟုတ်ပါမယ်နော်တော့ကွန်မန့်နေပြီလေဒူးရဲ့ဟုတ်ပါနော်ကျမတွဲဟုတ်ပါဗျာနော်မရရဖြစ်တော့မှာဗျာနော်လအောင်စင်းမများနေပြန်နော်ခရိုမကန်နော်ဒီနိုင်နေတယ်မမများရှင်းမလောက်ပြီဟုတ်ပါကျန်စားကြည့်ပါဟင်ဟာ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 ဟုတ်တွဲပါမကျမဟုတ်တွဲပါဗျာနော်ဟုတ်ပါနော်ဟောဒီကိုမင်းနဲ့ကျမ်းမပါနဲ့ရောချင်းချင်းမှာတော့ဟုတ်ပါတယ်တို့ကျဲနေတယ်ဘုရားသခင်နေပါဒါယူပါနေပြီလားနော်ဒီတိုင်းပဲနော်ဟုတ်ပါလေလို့မှကျွန်းစမ်းပါတော့ဘောင်းတယ်ဗျာအော်ဒီတော့မမီးဟုတ်ပါဗျာတွဲဟုတ်ပါဗျာနော်မနေ့တူပြီးတော့ပဲချင်းစမ်းပါရှိအောင်ဗျာနော်ဟေးဟုတ်တွေ့ပါတွေ့ပါဟုတ်ရှင်မကြီးကတော့အမခံနေဗျာနော်ဒီလိုက်ရှင်မကြီးကပြောရဆုံးချီဟေးခုလကနေသူမင်းတိုက်ကြတယ်ဘယ်လိုလဲတက်တယ်ဘာပါလဲအဲတိုက်လို့မရဘူးတွန်းတယ်တွန်းတယ်တွဲဟုတ်ပါနော်ဆောင်းချင်းအမတွဲဟုတ်ပါဗျာနော်တိုင်အောင်ခေါ်ထားပါတယ်ဗျာတွဲသူတွဲချက်တွေခေါ်လေလုံးဝပြေးလာရအောင်ခေါ်လေခေါ်လေပြေးလာလာတော့ပါလေပြေးကြဟုတ်ပါแล้วဒီမှာမဲမဲကူမဲမဲအဲ့တော့မလိုဘူးဟုတ်ပါနော်ဟုတ်ပြီပါကဲချိန်မိုင်းနဲ့အောင်နဲ့ပရောဂျင်းရှင်တဲ့ချိန်မှာတော့ချိန်မိုင်းကိုမမီဘူးဗျာနော်ချိန်မိုင်းပြေတော့မယ်ဒါဆိုင်ချိန်မိုင်းဆီတော့ရတယ်ဟဲ့ပြေတို့မမမထောက်ဘူးဘိုးပါတော့ဟမ်စပလင်းနော်ဟုတ်ပြီပါတော့ပါတော့ဆက်မှာပါကဲ
ဲအချိန်မိုင်းတလုံးမိသွားပြီဗျာနော် point 2ဖြစ်သွားပြီဗျာနော်ရေးကြောင်းမှန်မှာပဲ broken နဲ့အမှတ်ယူသွားခဲ့တယ်ဗျာ point 2ပါနော် point 2ပါဗျာနော်ဟေးဆက်ဘက်ကရှိတယ်ကျောင်းဘက်ကရှိပါရောနော်2 point ပါဆာဗီချိန်မှာ2 point ပါဘာလို့လဲဘာလို့လဲဒီလေးတော့ဂွေတိကျော်ဂွေတိကျော်အိပ်ပျော်ပါဟာဒီလေးတော့ဂွေတိကျော်အိပ်ပျော်ပါကြီးပုံနဲ့ပါဘယ်ကဘယ်တော့ကောင်းလဲဆက်ပါလေတော့ပါဟဲ့ပါဘယ်ကျောင်းသားမင်းတို့ဘယ်လာကဲကျောင်းသားငတဲ့တွဲဦးတော့နော်ကျွန်တော်တို့အလူချင်းပြန်တော့လေးပဲ 2-1 ပေးလိုက်ပြီနော်ကဲဆာဗီချင်း point တွဲပါဗျာနော်သုံးတက်နိုင်မလားကြည့်အောင်ဗျာဒီလုံးကပုံမောင်းညာလိုက်တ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 ာမဟုတ်လိုက်ချက်တာ point မတွဲ point ပါပါနော်ဆာဗီပြန်လိုက်ချင်းတွဲ point ပါဗျာနော်ကတော့အင်းညိုင်းနေတဲ့အော်ဒီတောင်းခွဲတော့ကတုံးလေးတောင်းပါတယ်ရေထောက်ရဲ့နော်ကျေးဘောမှာဟိုသူဆိုင်ကိုဆိုင်ပဲဗျာနော် point တွဲပါဗျာနော်ဟုတ်တယ်လို့ပေါ်နေမွေးကျန်လာတော့เนาะတက္ကပေးလို့တော့ဖုန်းဆက်နေရ။ကျွဲပိုင်ပါ။ဟုတ်တယ်။ကျွဲပိုင်ပါ။ဟုတ်တယ်။ငတဲ့ကြောင့်သားကြပြ။ကျွဲပြီဗော။ပိုင်ပါဗျာเนาะ။ပြနေတာရေပေးရ။ကျန်လာလေအရှားတော့မဟုတ်လား။ဒီဘောမစင်ဘူး။ point ကျွဲလာ။ point 2ပါ။အောင်ရ။အဲ့တော့ point ကျွဲမှာတော့ 2 point 2နဲ့ပဲတယောက်တစ်ဖက်ဒီနဲ့ကိုရအဆုံးမတတ်နိုင်သေးဘူးဗျာเนาะ။ဟောပါလေကိုကြီးเนาะ။ဟေ့ကုန်းတော့မယ်တဲ့ဟဲ့ကုန်းအော်တိုင်းတော့ကြတော့မယ်မတွဲ point ပါဈေးတွဲ point ပါတွဲ point ပါတွဲ point ပါเนาะသာယူပါဟေးကိုငိမ့်တော့ကလာပါနေပါလေမိပါပါလေရင်းတော့နေပါ point တွဲပါတဲ့ပုံမျိုးလေးရပါဘာပါpoint 2ပါเนาะဒီကောင်းတူလေဖုန်းလေးပါဆက်ချင်တယ်ဟုတ်ပါပါရောက်လေတောင်းနေပါပြီရေနော်တောင်းကြည့်ပေးပါလားအာမင်းလေးမောင်းပါမင်းလေးအဲ့ဒါခါရယ်ကျန်တာလေးတက်ပြီးစက်ပြီးတော့ပါဟုတ်ကဲ့ဟေးမလောင်းတော့ကျွန်တော်ကဏ္ဍမှာချစ်ပြီးတော့ယူပါဟောကောင်းပါပြီပါเนาะကဲနှခန်းကြီးဆိုးသွားပြီနော်ပြီးဆုံးသွားခဲ့ပြီဗျာနော်ကျတဲ့အောင်ဆယ်ချင်းချိန်မကြီးတက်နေပဲနင်းနေအဖိုင်နိုင်ပွဲစဉ်မှာအတဲချောင်းသားတို့ချိန်မကြီးရထအောင်တွဲရအနိုင်ရရှိသွားကြောင်း